မအားပါတော့ကျမရဲ့အသက်တာအချိန်မှတကယ်ပဲကောင်းကြည့်ခံစားရတဲ့အရာလေးကိုကျမနေငယ်ပြင်ပြီးမှတတေခံဝင်ငှချင်တာဖြစ်ပါတယ်။နော်ဒီနေ့မှနော်ကျမပြောပြချင်တဲ့အရာကဘာလဲဆိုဖရာဒခင်ချစ်တော်သူတွေကိုဖရာဒခင်ကဘယ်လိုမျိုး တိမ်ပေးလေးရှိလဲနော်ဖုရားတိခင်ချစ်တဲ့သူတွေကိုဖုရားတိခင်ကသူ့ရဲ့အကြောင်းကိုဘလို့မျိုးကျမတို့ကိုတိစီတယ်လဲနော်ကျမတို့ကိုဒီနုတ်ပတ်တော်လေးနဲ့ကျမအနေငယ်ပြပြချင်တာဖြစ်ပါတယ်ဖုရားတိခင်ကသူ့ချစ်တဲ့သားသမီးတွေကိုအမြဲတမ်းနော်ချမ်းသာမှရေးထားလို့ပေါ့နော်ချစ်တော်မှုရောသားသမီးဖုရားတိခင်ဆုံးမတယ်ဒီကနေ့မှာတော့ကျမဖုရားတိခင်သူ့ချစ်တဲ့သားသမီးတွေကိုသွန်သင်ပေးတဲ့အရာနဲ့ပတ်သက်ပြီးကျမအနေငယ်ပြပြချင်တာဖြစ်တယ်နော်ဖုရားတိခင်ချစ်တဲ့နော်မိတ်ဆွေလေးနော်ညီကူမောင်တို့မတွေဖုရားတိခင်ချစ်တဲ့နော်သူ့ရဲ့တပည့်တော်တွေကိုဖုရားတိခင်သွန်သင်ပေးတဲ့အရာအချက်၃ခုကိုကျမပေါ့နော် နေငယ်ဝင် ng ချက်นาဖြစ်ပါတယ်။ဒီຢາကတော့ جماعه တော့အားလုံးလဲပေါ့เนาะ။ဒီအဖြစ်ပြက်လေးကိုတိပီသားလဲဖြစ်မဲ့ဒါပေမဲ့လဲဒီแท้อ่ะနေပြီးมา جماعه เนาะမတူညီတဲ့ shutdown နေ جماعه နေငယ်ဝင် ng ချက်นาဖြစ်ပါတယ်။โอเค။โยฮันခန်းจิ73အငယ်ติကကနေ جماعه ပေါ့เนาะဒီအာဒီမှာเนาะနှစ် ठी ပေါ့เนาะ جماعه အရင်ဆုံးဖတ်ချက်นาဖြစ်ပါတယ်။ ये ညီအမမารีနဲ့มาตาတို့နေတော့တဲ့။ဘေးတစ်နှစ်ရွာလိုက်တဲ့။ Lazur အမီရှိတော့လူတယောက်ဒီတဲ့။나လက်နေဤတဲ့။나လက်နေတော့ Lazur ဤ နမမာရိကာတဲ့ဖခင်ခင်ကိုတဲ့စီမွေးနဲ့လဲ၍ခြေတော်ကိုသဘင်နဲ့တုတ်လိမ့်တော်မာရိဖြစ်တည်တဲ့ညီအမတို့ဒီအထံတော်တို့ဆယ်လို့၍တခင်ကိုတော်ချက်တော်မူတော့တူဒီနားနဲ့နေပါဒီဟုရှောက်ကြ í တဲ့ထိုစကားကိုယေရှုဒီကြားလင်ထိုအနာဒီတေနာမဟုတ်ဖခင်ခင်ဘုံတော်ထင်ရှားစေတော်အနာဖြစ် í ထိုအနာကြောင့်ဖခင်ခင် í တားတော်ဒီဘုံတော်ထင်ရှားခြင်းရှိလိမ့်မည်ဟုမိန့်တော်မူ í တဲ့ဒီနေရာမှာတော့ဘာတွေ့ရလဲဆိုရင်ယေရှုနဲ့တော့တကယ်ပဲမာရိမာတာလာစုဆိုရမိသားစုပေါ့နော်သူရဲ့ညီကိုမောင်မနဲ့ယေရှုမိသားစုရအဲ့လို အပြင်ရင်းနှီးရမိသားစု riline ဖြစ်တဲ့ပြီးတော့မာရီနဲ့မာတာနဲ့เนาะလာစရတဲ့ဆိုရင်ယေရှုတော်တဲ့နေရာတိုင်းမှာเนาะနမိတ်လက္ခဏာပြုတဲ့နေရာတိုင်းမှာတို့ကိုယ်တိုင်လည်းပါဝင်နေကြတယ်เนาะတို့ကိုယ်တိုင်လည်းယေရှုနောက်မှာအစေခံကြတယ်ယေရှုကိုယ်တိုင်တို့အိမ်ကိုရောက်လာတဲ့အချိန်မှာမာရီနဲ့မာတာနဲ့เนาะတို့ကိုယ်တိုင်ကเนาะအစာတောက်ပြီးအားဖြစ်အစေခံနေဆိုတော့ကျွန်တော်တို့တွေ့ရတယ်ပြီးတော့เนาะမာရီမာတာတို့အိမ်မှာပဲလေယေရှုကိုယ်တိုင်ကเนาะ preaching gospel เนาะ English drinks Galileo Piore เนาะတို့အိမ်မှာကျန်းစာတင်တဲ့ Bible study class တွေလုပ်တယ်ဆိုတော့ကျွန်တော်တို့ ရတာဖြစ်တယ်ဗောနောဒီညမှာလည်းเนาะ ကျမခန်းစားမိတဲ့အရာပေါ့နော်ဖရဲတခင်ကဘာဖြစ်လို့မာရိရဲ့မာတာကိုပေါ့နော်သူ့ရဲ့အချစ်ဆုံးမောင်ကိုဘာဖြစ်လို့ဒီညမှာဖျားနာစေသလဲပေါ့နော်မိဂုံးပေါ့နော်ဒီညမှာကျမမြင်ချင်တာဖြစ်တယ်။လူတော်တော်များများရဲ့မိသားစုဝင်တွေမှာနေမကောင်းမှန်ပါတယ်တစ်ခါတလေဖြစ်တတ်ပါတယ်။ဒီမိသားစုဝင်ကတော့ယေရှုနဲ့တော်တော်လေးနှီးဆက်တဲ့မိသားစုဖြစ်တယ်။ယေရှုကိုယ်တိုင်ချစ်တဲ့မိသားစုဖြစ်တယ်။ယေရှုကိုယ်တိုင်ချစ်တဲ့မိသားစုတွေတဲမှာဘာကြောင့်မလို့ငာကျင်တဲ့ဝေဒနာတွေကိုဖရဲတခင်ကပေးတာလဲပေါ့နော်ဖရဲတခင်ကအခွင့်ပေးတာလဲနံပါတ်၁ပေါ့နော်ဒီမိဂုံးကိုကျမမြင်ချင်တာ ဒီနေရာမှာအဲ့လိုနေမကောင်းဖြစ်တဲ့အချိန်မှာလာဆုံးနေမကောင်းဖြစ်တဲ့အချိန်မှာကျမတို့သိတယ်เนาะမာရိနဲ့မာသကเนาะသူ့ရဲ့เนาะမောင်နေမကောင်းတာဖြစ်တဲ့တကြောင်မလို့သူတို့နှစ်ယောက်ကအိမ်มาနေပြီးเนาะလာဆုံးကိုပြုစုရင်းနေเนาะယေရှုကိုเนาะအိမ်ကိုအမြန်ဆုံးလာပို့ရင်တော့တွားပြီးမှစကားမာเนาะအခုခေတ်ကာလဆိုရင်ဖုန်းခေါ်မှာပေါ့လေเนาะအခုလောလောဆယ်အရောသူတို့ခင်မှာတော့ဖုန်းမရှိဘူးဆိုတော့လူတဆုံတယောက်ကိုတွားပြီးမှယေရှုကိုအမြန်လာပို့ရင်တော့တွားပြီးမှခေါ်ခိုင်းနေဆိုတော့ကျမတို့တွေ့ရတယ်။အဲ့ချိန်မှာအရင်သူဆန်ယေရှုကပြောတယ်ဒီအနာကတဲ့เนาะတိနာမဟုတ်ဘူးတဲ့ 好啦，弟兄们，我不来，不要碰到天下面那批的了。张先生嘛说，阿妈其他人嘛呢？耶稣讲，爱的人来家哟，爱你，耶稣讲都是你的，你也明白，你也不明白你的所作所言。弟要们，怎么现在呢？怎么了呢？你们讲无所谓，怎么了？吃的、路、看的、路的，哥哥太黑了，咱罗亲家了，不是的？好啦，好嘞，那那马瑞呢？马大家嘞，不是嘞？都忙呢，你们讲呢？什么？都过了，都过眼前吃的，耶稣阿弥阿祖拉是吃那批的。 အဲ့လိုလားစီချင်ပေမဲ့လေယေရှုလာလားမလာဘူးเนาะဒီယေရှုမလာဘူးဒီညမှာနံပါတ်7ဖယားတခင်ကသူချက်တဲ့တားသမီးကိုသူသူတုံတင်းပေးချင်တဲ့အရာကပါလေဖယားတခင်ကအလုအလုတဲ့အချိန်မှာယေရီကျမတို့ရဲ့ time နဲ့အလုမလို့ဖယားသူ time နဲ့သူအလုအလုတာဖြစ်တယ် Hallelujah Amen Ini အစ်သမားတို့လူငယ်တွေတတော်များများကနော်ပြောမစော်စိတ်လို့တော်တယ်နော်လိုချင်တဲ့အရာကိုချက်ချင်းပိုင်ဆိုင်လိုချင်ကြရတယ်ဟုတ်လားကိုစဉ်းစားတဲ့အရာကိုလက်ဖြန်တစ်ဘက်ခါမှဖြစ်လာစေခြင်းကြတယ်နော်ကိုအိမ်မက်တွေယူပါရုံလေးကိုနော်အခုချက်ချင်းနော်မြန်မြန်လိုချင်တဲ့အစ်သမားတို့စိတ် active ဖြစ်တဲ့စိတ်ရှိကြတယ်ဒီနေရာမှာလေဖယားတစ်ခင်ကကျမတို့လူငယ်တွေဖယားတစ်ခင်ကတင်ပေးခြင်းတဲ့အရာကပါလေ Ini ဖယားတစ်ခင်က Ini ကျမတို့အချိန်နဲ့ဖယားတစ်ခင်အလုအလုတာမဟုတ်ပါဘူးဖယားတစ်ခင်သူ့အချိန်နဲ့သူ့အလုအလုတာဖြစ်ပါတယ် Amen ဒီနေရာမှာကျမတို့ချမ်းသာထဲမှာလေကျမတို့နော်အဖြစ်ပြည့်တဲ့ ကျမတို့တွေ့ရတယ်ယောဟန်ခတ်ကြီးနဲ့မှာဆိုရင်ကျမတို့ဘုသူ့အကြောင်းတွေ့ရလဲဆိုရင်เนาะပြောမယ့်ဆိုရင်စပီးရေကုန်သွားတယ်ဗောနော်စပီးရေကုန်သွားတဲ့အချိန်မှာလဲကျမတို့เนาะဒီအဖြစ်အပျက်ကเนาะမာရိကပြောတယ်เนาะဒီမာရိကတော့ယေရှုရဲ့မိခင်မာရိဖြစ်တယ်เนาะမာရိကပြောတယ်ယေရှုကိုเนาะပြောတယ်ဟေးမင်းသားဆောင်ပွဲမှာစပီးမလုံလောက်တော့ဘူးစပီးကုန်ပြီလို့လာပြောတဲ့အချိန်မှာယေရှုကเนาะဒီသူ့ရဲ့မိခင်ကိုပြောတယ်ငါအချိန်မရောက်သေးဘူးတဲ့ဟလားเนาะအဲ့လိုပြောတဲ့အချိန်မှာမေတော်မာရိကဗာပြောလဲโอเคโอเคတဲ့เนาะ ရှင်นี่ကိုပြောတယ်ယေရှုခိုင်းတာหลบไปလိုက်เนาะสปิริตหมาไล่เนาะเอล้วเบ้เนาะอสีขันธ์นี่กะเนาะเอดิเนาะเส้นโอเทศมายีดิบาริผิดไปไอ่ฉิมะยีชูฆะยีแกนี่ซบิยีเปียงเบ้เลยซอเจ้ามื้อหลู่ตวยห่าหล่ะผิดติตีเนี้ยมาพะย่ะธิการเจ้ามื้อหลู่บ่าติมเบ้ซอยีนี่เจ้ามื้อหลู่รีตลอดเหมยหลุนเงยรีตลอดเหมยแมกะเจ้ามื้ออะฉิ่งเทศมาพะย่าเอาหล่ะหลบเสีชั้น ဒီနေ့ဖရားတကယ်ကျွန်တော်တို့အချိန်ထဲမှာဖရားအလုံးလုံးမှာမဟုတ်။အင်းဖရားသူ့အချိန်ထဲသူအလုံးလုံးတဲ့ဖရားခင်ဖြစ်တယ်။အာမင်။ဒါကြောင့်လူငယ်တွေကျွန်တော်တို့သ송တစ်ခုယူပါရုံရှိတယ်ကျွန်တော်အိမ်မက်ရှိကျွန်တော်လောဖို့မဟုတ်ဖရားအချိန်ကိုကျွန်တော်စောင့်တတ်ဖို့ရွယ်လိုအပ်တာဖြစ်တယ်။အာမင်။တခါကကျွန်တော်တို့အောင်မြင်မှုကိုလုံချင်လို့ကျွန်တော်ဘာလုပ်လဲရှိလဲ you know aqua chaw vi ma chuma lo saun le shiin ta kha kha no koe aimat di amyan phit law phu so bi ma phit le yin ni myet na lo phu yin twet no ka pha ya pha lo de ya re no lat pe uh, lo, lo la de ya re no ta kha kha chuma lo a lot ti chi lout lite ya di ya re ka chuma lo bwa atwa song shong se da phit de di ni chuma lo ye achein ni the ma phaya alolaw ma mo phaya achein ne tu alolaw da phit de da chaung e chuma e lo ka koe timing the phaya ye timing ko chuma lo ka na le daw paw phwe yin twet lo a da phit de ti chein ma နောက no? well, ်တစ်ခုရှိသေးတယ်နော်ကျမတို့ယောဟန်ခန့်ကြီးကျမတို့နော်ခေါမဆိုလဲတွေ့ရတယ်ယောဟန်ကြီးယောဟန်ခန့်ကြီးခေါမဆိုလဲနော်ပြောမဲဆိုရင်ယေရှုရဲ့ညီပေါ့နော်ပြောမဲဆိုရင်ယေရှုရဲ့ညီတွေကနော်ယေရှုကိုဖျားသားဖြစ်ကြအောင်သူတို့လက်မခံဘူးမယုံကြည်ကြဘူးဒါကြောင့်မလို့ तू ကဘာပြောလဲဆိုရင်ယေရှုရဲ့မော်ညီကဘာပြောလဲဆိုရင်နင်းတဲ့ယူဒပီကိုယူဒပီနော်တကင်းနေပွဲမှာတဲ့နမိတ်လက္ခဏာတွေလှုပ်လိုက်လေတဲ့ယူဒပီ တကဲနေပွဲမှာနမိတ်လက္ခဏာလှုပ်လိုက်ရင်အဲ့မှာရှိတဲ့ယူဒာလူမျိုးတွေအားလုံးကမင်းကိုဖျားပြစ်အောင်တခါတည်းယုံကြည်ကြမှာတခါတည်းပြောင်းလဲကြမှာဆိုပြီးမှယေရှုရဲ့သူ့ရဲ့နော်ညီကိုတိုင်းကသူ့ကိုပြောတာဖြစ်တယ်အဲ့ချိန်မှလေယေရှုကဘာပြောလဲဒီနေ့ သူမဟုတ်ဘူးပြီငါအချိန်မရောက်တည်ဦးတဲ့ဖခင်အချိန်ကိုသူစောက်တာဖြစ်တယ်ယေရှုကိုတိုင်ကအလုလုတဲ့အချိန်မှာဒီနေ့သူ့ရဲ့အလိုဆန္ဒအတိုင်းပဲဒီလောကကြီးမှာအလုလုခဲ့တယ်ဆိုတာမတွေ့ရဘူးဖြစ်တယ်ယေရှုကဘုသူ့အချိန်နဲ့သူအလုလုဆိုခမီးတော်ရဲ့ timing ခမီးတော်ရဲ့အလိုဆန္ဒအတိုင်းပဲဒီလောကမှာအလုလုခဲ့တာဖြစ်တယ်ဒီနေ့ကျမတို့လူငယ်တွေဒီနေ့ယေရှုကကျမတို့တင်ပေးခြင်းနဲ့အရာကပါလေဒီနေ့ကျမတို့လူငယ်တွေကလောတတဲ့အချိန်ရှိတယ်ဖြစ်ချင်စိတ်နော် мян တယ်ဒီနေ့ယေရှုကကျမတို့တင်ပေးခြင်းနဲ့လူငယ်တွေဒီနေ့ဖခင်အချိန်ကိုစောင့်တတ်ဖို့လိုရတယ်ဖခင်အချိန်နဲ့ကျမတို့အလုလုတတ်ဖို့လိုရတယ် ဖះအချိန်ကယနေ့ဒီမားတို့ကိုဘယ်လိုမျိုးအချိန်မှာလောက်ခိုင်းစေခြင်းလဲဘယ်လိုမျိုးအချိန်မှာဒီမားတို့ကိုရှိစေခြင်းလဲဒီကာလမှာဒီမားတို့ပြင်ဆင်ခိုင်းစေခြင်းလားဒီကာလမှာဒီမားတို့ continue လောက်ခိုင်းစေခြင်းလားဒီကာလမှာ break through လောက်ခိုင်းစေခြင်းလားအာမင်ယနေ့ဒီရောက်ကိုတဘောပောက်ပြီးဒီမားတို့အသက်ရှင်တတ်ဖို့လိုအပ်တာဖြစ်ပါတယ်အာမင်ဒီနေ့မှာယေရှုကလည်းယနေ့သူ့ရဲ့ညီတော်မှာနော်ယေရှုကအစကမယုံမှုဖះသားဖြစ်လို့မယုံလို့တနေ့ရာနဲ့ပြောခဲ့တယ်အဲ့ဒီအရာပေါ်မှာယေရှုကနော်သွားပြီးမှနော်ဟောငါညီညာငါလို့ပြောရသလားဆိုသကောနမိတ်လက္ခဏာတွေအဲ့ဒီ Nē, no, pīlā mēsu. yin ni takani pwe ma ma pya khe ba bu yesu ga phaya a chein ko tu saung khe da phit par de da cha jansii lu nge de chammou lu nge de a lon ma lo ba ne amen yin ni phaya a chein ne tu chammou phaya ne a tu a lo lo de po lo at da phit par de chammou takaka lo bi lou de ya de ga a ma ri pa tat da phit de sait ma lo ba ne sait ma so ba ne amen phaya a chein ko chammou lo saut da po lo at da phit par de amen yin ni phaya ga tu chit de ta ta mi de ko di ya au number 1 <m> chet a <as> ni de phaya kan tin pe chin da phit de a ma yesu ga no a lo phit pi do de a chein ma yesu ga a rei myo ma be na yet ni de so chammou jansaa မတော့တွေ့ရပါဘူးเนาะအမှငါးနေချက်ကိုဒီမှာဖတ်ချင်တယ်ယေရှုဒီတဲ့မာရိကိုလကောင်းတဲ့သူဤညမနဲ့တဲ့လာစုကလောင်းချစ်တော်မူဤတဲ့เนาะလာစုနာဒီကိုကြားတော်မူလိမ့်နဲ့ကြွတော်တော်မူပဲထိုအည့်နဲ့နှည့်ရနေတော်မူဤတဲ့ဒီနေရာမှာဘာတွေ့ရလဲမာရိနဲ့မာတာကတိတယ်ယေရှုကသူတို့ကိုချစ်တယ်ဆိုတာသူတို့တိတယ်ပြီးတော့မာရိနဲ့မာတာကလည်းယေရှုကိုချစ်တယ်ဆိုတာယေရှုကလည်းတိတယ် အဲ့လိုတိပေမဲ့ယေရှုကဖြစ်လဲသူတို့စီရောက်လာလားချင်းချင်းမရောက်လာဘူးเนาะအဲ့မှာပဲနေသွားပြီးလာစုပါဖြစ်သွားလဲတည်သွားတယ်ဆိုတော့ကျမတို့အာလုံးလေတိပြီသားဖြစ်တယ်ဘနေ့တောင်တိတယ်လေးရတည်သွားတာဖြစ်တယ်အဲ့ဒီနေရာမှာကျမတို့ကြည့်မယ်ဖျားတိခင်ကသူချစ်တဲ့တာဓမီတွေကိုဘာဖြစ်လို့ဖျားတိကစိတ်နှလုံးချေ괴စီလေเนาะဒုတိယမိန်းကောင်ကဖျားတိခင်ကသူချစ်တဲ့တာဓမီဘာကြောင့်မလို့เนาะပြောမစဆိုစိတ်နှလုံးကိုချေ괴စီတာလေเนาะဘာဖြစ်လို့เนาะစိတ်ထဲမှာမိသားစုဝင်ထဲမှာနေမကောင်းချင်းပြီးရင် น้องมิตาสุริเทศมาติโลวานะปูปันมุริพยาธิเกียบาเฟลโจ่งတွေ့စီတာလဲเนาะကျမတို့လူငယ်တွေတော်တော်များများလဲကျမတို့พยาธิเกียကိုမေးတယ်မေးခွန်းရှိတယ်เนาะพยาธิเกียบาเฟลโจကျွန်တော်ကိုလူချင်းနဲ့ရအခုတိမပေးတာလဲကျွန်တော်ရတရားနဲ့ဘာဖြစ်လို့ကြေကွဲရတာလဲเนาะพยาธิเกียကျွန်တော်ဘာဖြစ်လို့เนาะကျွန်တော်มิตาสุมาพยาธิเกียတင်ပိုက်လိုက်ရတာလဲเนาะพยาธิเกียဘာဖြစ်လို့ကျွန်တော်มิตาสุมาအိမ်ထောင် y တွေမ क्वे ရဲ့มิตาสุကိုကျမတို့จုံတွေ့ခိုင်းရလဲဘာဖြစ်လို့พยาธิเกียကျွန်တော်ကို lonely พยาธิเกียကျမတို့ကိုท้าတာလဲကျမတို့သက်ကောင်မမေ့တတ်ကြဘုလားလူငယ်တွေ တို့မီးရဲနော်ဒီညမှာလည်းမာရိနဲ့မာတခမင်းပါပဲ။ဟာပြောတော့ယေရှုကငါတို့ကအယံချစ်တယ်ဆို။နော်ယေရှုကငါတို့ကိုအမြဲတမ်းတတ်မိုးထားတယ်ဆို။ဘာဖြစ်လို့ငါတို့မိသားစုတွေကငါတို့ကနာကျင်နေတဲ့အဖြစ်မျိုးကိုကြုံတွေ့ရတာလဲ။သူများကိုကြာတော့ယေရှုကြည့်လိုက်လေနော်မျက်စိကဲနေတဲ့လူတစ်ခါတည်းမျက်စိမြင်မြန်းနော်မြင်ပေးတယ်နော်ပြောမယ့်ဆိုရင် ပြားကင်ကအချားတို့လူတွေဆိုချစ်ချင်းဟီလင်းလေးလှုပ်ပေးလိုက်တဲ့တမမှုရဲ့နော်ငေသားကိုဆိုရင်ဘာဖြစ်လဲအမိတ်ပဲပေးလိုက်တာချစ်ချင်းကျမ်းပါတယ်အခုကနော်ငေသားသွားပြီးမှပြောတာပဲယေရှုကနော်တမမှုရဲ့နော်ယုံကြည်ခြင်းလိုပဲအမိတ်နဲ့လာစုထတော်လို့တခါတည်းအမိတ်နဲ့ပြောလို့ရရတယ်နော်ဘာဖြစ်လို့ယေရှုကဘာမှလည်းမက်ဆေ့အင်ဖော်မေးရှင်းလည်းမလောင်းလူလည်းမလာပဲနဲ့ဘာဖြစ်လို့ဒီလိုပစ်ထားတာလဲဟုတ်လား ကျမတို့မေးလေးရှိတယ်။เนาะကျမတို့လူငယ်တွေလည်းတစ်ခါတရအကျရင်ဖ я ောက်ကွန်ပလိန်တက်တယ်။เนาะဖ я ောက်တကယ်ဘာကြောင့်ကျွန်တော်ကိုကိုတော့ချက်တယ်ဆိုဘာဖြစ်လို့나ကျင်စီတာလေ။เนาะဘာဖြစ်လို့ဖ я ောက်တကယ်ကျွန်တော်တို့ကိုเนาะ net shine နဲ့나진ချင်းเนาะထိခိုက်မှုဘာဖြစ်လို့ခံစားစီတာလေ။လူငယ်တွေအားပြပြစီဒီမှာဖ я ောက်တကယ်ကျွန်တော်တို့ကိုတင်ပြချင်တဲ့အရာရှိတာဖြစ်တယ်เนาะ။ဒီနေရာမှာကျွန်တော်တို့တစ်ခါတရအကျရင်ပြောရပေါ့เนาะ။ net shine နဲ့나진ချင်းကအားတဲ့เนาะကျွန်တော်တို့တတားတိုင်းဖ я ောက်နဲ့ပို့နီးဖို့ဖြစ်တယ်เนาะ။ကျွန်တော်တို့ net shine နဲ့나진ချင်းကဖ я ောက်နဲ့ပို့နီးဖို့ရန်အတွက်ဖြစ်တယ်။ net shine နဲ့나 ကျမတို့ကခါခါကြိုက်ရင်ကျမတို့အဲ့နာကျင်ခြင်းကကျမတို့ဘဝကိုပြောင်းလဲပွရင်တွေ့ဖြစ်တယ်အဲမဲ့ဒီထက်မှနော်လူငယ်တွေနာကျင်တဲ့ လူလေလူတွေရှိမှာပါတော့ကျို့တော့အသေးကွဲတာပါလေနော်တချို့ကအသေးကွဲတာရောမဟုတ်တချို့ကဘာဖြစ်လဲနော်တစုံတစ်ခုကငွေရေးကြေးကြောင်လဲဖြစ်ဖြစ်မယ်နော်အချို့တွေကလည်း family ကြောင်လဲဖြစ်ဖြစ်မယ်နော်အချို့တွေကကြောင်လဲနော်ပတ်သက်မရှိလို့လဲဖြစ်ဖြစ်မယ်တချို့ကအတန်းပညာမတက်လို့လဲဖြစ်ဖြစ်မယ်နာကျင်မှုတွေနော်လူငယ်တွေတိုင်းမှာခန်းစားမှုမှာပါဒီမှာလေမာရီမတာကခန်းစားတယ်ယေရှုကကျွန်တော်တို့အရမ်းချစ်တယ်ဆိုချစ်မလို့အရမ်းချစ်တယ်ဆိုဘာဖြစ်လို့နော် ကျမတို့ခြေကွေးနေရလာပြီးမနစ်တိတ်တာလေကျမတို့ခြေကွေးနေမျက်ရည်ကျနေတဲ့အချိန်မှာဖိရုယေရှုကမင်းမမရောက်လာတာလေမိစွေ나ချင်းချင်းကကျမတို့ကိုသွန်သင်ပေးခြင်းရဲ့အရာရှိပါတယ်나ချင်းချင်းကတခါကဖိယားစီမှာနောင်ဒားနဲ့ပြန်ရလာဖို့ရင်တွယ်လည်းဖြစ်တယ်တခါက나ချင်းချင်းကကျမတို့ဘာတင်ပေးတယ်သူတူဘာကိုကို့ချင်းစာဖို့ရင်တော့ဘုရားသခင်သွန်သင်ပေးတဲ့အရာရှိတယ် ကျမတို့နာကျင်ခြင်းကကျမတို့ကိုအမတ်ရစေတာဖြစ်တယ်။မိတ်ဆွေကျမတို့ကလူငယ်ဖြစ်တဲ့အချိန်မှာကျမတို့အမတ်မရှိရင်ကျမတို့ကပြောင်းလဲရရန်ခတ်တာဖြစ်တယ်။ဒါကြောင့်ဘုရားသခင်တခါခါကျမတို့ကိုနည်းနည်းတော့နာကျင်စေတာဖြစ်တယ်။အာမင်။အဲ့ဒီနာကျင်ခြင်းကလည်းကျမတို့ကိုကောင်းဖို့ရန်အတွက်ဖြစ်ပါတယ်။အာမင်။တခါခါတည်ရတတာထဲမှာအခုကာလမှာပဲဖြစ်ဖြစ်နော်။ဒီနေ့ကျမတို့ရဲ့ ထသာတဲ့မှာ나တိမှုတွေခံစားတာဒါဖျာကံကကျမတို့ကိုမုန်းလို့ necklock လုပ်လိုက်တာမဟုတ်ပါဘူးเนาะဖျာကံကမချစ်လို့ကျမတို့ကိုလစ်လူရှုလိုက်တာမဟုတ်ပါဘူးဒီလိုအဖြစ်ပြက်တွေကကျမတို့ထသာတဲ့မှာဖျာကံကကျမတို့ဘဝကိုအချို့လူတွေအတွက်เนาะ you know အပြောင်းလဲဖို့ဖြစ်နိုင်တယ်။နောင်တရဖို့အတွက်လည်းဖြစ်နိုင်တယ်။တို့မို့လည်းဘုရားတိကကို uj င်းစာဖို့လည်းဖြစ်ဖြစ်နိုင်တယ်။တခါခါကျမတို့ကဘာဖြစ်လဲ။ဒီနေ့ဖရားနဲ့နော်ကျမတို့ပို့ပြီးမှနီးဖို့ရတဲ့ဘုရားတိကအနောက်ကနေမီးရှို့ပေးလိုက်တဲ့အရာလည်းဖြစ်နိုင်တယ်။ဟုတ်လား။ဒီနေ့ကျမတို့တဆုံးတစ်ခုအတွက်ဘုရားတိကဒီနေ့ကျမတို့ကိုနည်းနည်းလေးနာကျင်စေတာဖြစ်ပါတယ်နော်။တခြားကျအားပေးပြစေလူငယ်တွေနော်မရိနဲ့မာတာလိုပဲတက်ထဲမှာခံစားကောင်းခံစားရမှာပါ။အဲ့ဒီနာကျင်မှုတွေအဲ့ဒီနာကျင်ခြင်းကကျမတို့ပြောမယ့်ဆီအမောင်တို့ကိုပြောချင်တာဖြစ်တယ်။နော်နာကျင်ခြင်းကျမတို့ခက် ကျဲတဲ့အချိန်ကကျမတို့ဘွားရဲ့အမောင်ဆုံးအချိန်ဖြစ်ပါတယ်အဲ့လိုအမောင်ဆုံးအချိန်မှာကျမတို့ကနော် ကျမတို့ဘာလုပ်လဲရှိကြလဲเนาะအဲ့လိုအမောင်ဆုံးအချိန်မှာကျမတို့ကဖယောင်းပို့ပြီးမှအားကိုလာကြတာဖြစ်တယ်เนาะဖယောင်းရှိမှဒူးထောက်လာတယ်เนาะအဲ့လိုအမောင်ဆုံးအချိန်မှာကျမတို့ဖိလိုက်မျက်ရည်နဲ့ဖယောင်းစီလာတယ်ဟုတ်လားတခြားလူနဲ့စကားတိတ်မပြောတော့ဖယောင်းကိုပို့ပြီး concentration ဖြစ်လာတာဖြစ်တယ်เนาะကျမတို့အဆင်ပြေတဲ့အချိန်မှာဖယောင်းရှိရဒူးထောက်မျက်ရည်ကျလို့ဆိုတော့တိတ်မရှိပါဘူးဟုတ်လားကျမတို့ heart broken เนาะကျမတို့စိတ်နှလုံးကြေကွဲတဲ့အချိန်ကျမတို့မိသားစုကြောင့်လကောင်းငွေချေးကြောင့်လကောင်းဒီနေ့ကျမတို့ရဲ့เนาะတဆုံးတစ်ခုဆန္ဒရမပြေဝတဲ့အချက်ကြောင့်လကောင်းဒီလိုမျိုးတစ်ခါခါ နာချင်းမှုတွေကပဲဖះနဲ့ပို့ပြီးမှအန်ကောင်တာဖះမျက်မှောက်တော်ကိုပြန်ရောက်စေလို့ဖြစ်တယ်။노မာရီနဲ့မာတာလည်းဒီမှာတွေ့ရတယ်။ဒီနေ့သူ့ရဲ့နာချင်းချင်းကဒီနေ့ဘဖြစ်လဲ။ဒီနေ့ဖះစီမှာသူ့တို့ကဘဘလဲ။စာငတ်တဲ့အရာတွေကိုဖြစ်လာစီတယ်။ဖះကိုပို့ပြီးမှလိုအပ်လာတယ်။ဖះထခင်ယေရှုရှိမှဖြစ်တော်မယ်။ယေရှုငါတို့မိသားစုတဲ့အမြန်လာမှဖြစ်မယ်။သူ့တို့အထဲမှာဖြစ်လဲ။ဒီနေ့ဖះစီမှာသူ့ရဲ့အစိတ်အလိုပို့ရောက်ဖို့ရန်တတိယကိုဖြစ်စီတာဖြစ်ပါလား။ ဒါကြောင့်မလို့နော်တစ်ခါခါကျမတို့နော်မှောင်မိုက်တဲ့အရာတွေနော်ခက်ခဲတဲ့အရာတွေနှာကျင်တဲ့အရာတွေကအလကားမဟုတ်ပါဘူး။အဲ့ဒီခက်ခဲတဲ့အချိန်နှာကျင်တဲ့အချိန်တွေကတစ်ခါခါကျမတို့အတွက်ဖီးရားနဲ့ပို့ပြီးမှหนีဖို့ရတဲ့ဖြစ်ပါတယ်နော်။အဲ့ဒါဆိုဒီနေရာမှာကျမအဲ့ဒီအဖြစ်ပြက်တွေကိုကျမပြောပြချင်တာဖြစ်တယ်။ဒီနေ့မာရီနဲ့မာတာရဲ့အတ္တဒါထဲမှာအဲ့လိုကြုံပြီးတဲ့အချိန်မှာဖြစ်ဖြစ်လေသူတို့အဲဒီမှာဒီနေ့စိတ်နှလုံးသားမှာဒီနေ့ကြည်ခွေတဲ့အရာကိုခံစားနေရတယ် အဲ့တော့ဘုရားမမြင်ဘူးလားဘုရားမြင်ပါတယ်เนาะဘုရားတကယ်မြင်ပါဖြစ်ပါလိမ့်ဒီနေ့လူငယ်တွေတင်းနဲ့ကျွန်တော်တတတာအแทးမှလဲကျွန်တော်เนาะတခါခါเนาะမျောလင့်ရမဲ့နေတဲ့အချိန်မှာဘုရားတကယ်တင်းကိုမမြင်ဘူးလားမြင်တယ်เนาะတင်းငိုတဲ့အချိန်ဘုရားမမြင်ဘူးလားဘုရားတကယ်တင်းကိုမြင်ပါတယ်အာမင်လူငယ်တွေတခါခါကြိုက်တင်းချိတ်ပြီးမှတင်းခံစားနေရတဲ့အရာလေးနော်တင်းချီကွေးတဲ့အရာတွေဘုရားတကယ်တင်းကိုဒီနေ့ यीशु ပြူပူရတဲ့ဘုရားခင်ကယနေ့ ready ရှိနေတာဖြစ်ပါတယ်။အာမင်။ကျွန်တော်တို့ဆက်ပြီးမှဘုရားကြီးကိုညော်လင်းဖို့ရတဲ့တော်တော်လိုအပ်တာဖြစ်ပါတယ်။မာရိနဲ့မာတာကဖဲလဲဆက်ပြီးဘုရားကိုညော်လင်းနေတယ်ဆိုတော့ကျွန်တော်တို့တွေးရတာဖြစ်တယ်။ကျွန်တော်နောက်ဆုံးကျမ်းစာပိုက်ကိုကျွန်တော်တို့ကြည့်မယ်ဆိုရင်เนาะလာစုဒေတော်ပြီးမှเนาะပြောမယ်ဆိုရင်ယေရှုကလေးရက်ကြာပြီးမှရောက်လာတာဖြစ်တယ်။အဲ့ဒီအချိန်မှာမာတာကမေးတယ်เนาะမာတာကယေရှုလာပြီဆိုတဲ့သတင်းလေးကြားရဘာလို့လဲယေရှုစီကိုသူအရင်ဆုံးတွေ့တယ်ဆိုတော့ကျွန်တော်တို့တွေးရတယ်။အဲ့ဒီအချိန်မှာမာတာကပြောတယ် ကိုယ်တော်ရှိရင်ဒီမအမမတည်ဘူး रे အခုလိုလိုစေတော့တည်ရပါပြီပေါ့နော်တကယ်တော့ကိုယ်တော်ရှိမှလေဆိုရင်မတည်ရဘူးဆိုမျိုးဖြစ်လေယေရှုလည်းအဲ့လိုစကားပြောတာဖြစ်တယ်အင်းဒီနေရာမှာအချက်၃ချက်အနေနဲ့ဘုရားတိက္ခာတို့ကိုဘာတင်ပေးနေလေနော်အချက်၃ချက်နဲ့ကျမတို့ဘုရားတိက္ခာကအင်းဒီသူနဲ့ပတ်တတ်ပြီးကျမတို့ရဲ့ youngji chin limit ကိုဖရားရှင်ကရင်းတဲ့တဘာဝလုံး limit ကိုထားစေချင်တာဖြစ်တယ်တခါကကျမတို့နော်အတတားအဲဒီမှာဖရားကိုကျမတို့မြင်တဲ့အချိန်မှာ limit တစ်ခုနဲ့ပဲမြင်တယ်။အော်ဖရားရှင်ကဘာဖြစ်လဲမျက်စိကန်တဲ့လူကိုမျက်စိမြင်မနေနိုင်နဲ့ဟလားနားမကြားလို့နားကြားစေနိုင်တယ်ဟလားအဆင်မပြေလို့အဆင်ပြေအောင်လုပ်ပေးနိုင်တယ်နော်အဲ့လောက်ပဲဖြစ်တယ် ပြေလုတော့တော့ပြန်ရှင်စင်ဖို့ရတဲ့ကတော့ဒီနေ့အင်းဒါတော့တိတ်ပြီးမှဟိုမဖြစ်နိုင်ဘူးပေါ့လေနော်ကျွန်တော်တို့ခကကကြိုက်တွေးတတ်တယ်ဒီညမှာလဲစန်းစာမှာမာတကပြောတယ်ကိုတော့တဲ့နော်ကိုတော့အစိုးရရရှိတယ်ဆိုရင်ကျွန်မမအောင်တေးမှာမဟုတ်ဘူးတဲ့အခုတော့လေးရက်ရှိတော့ပြီဆိုတော့ဆိုတော့သူ့အထက်မှာနည်းတော့ confuse ဖြစ်တယ်တိတ်ပြီးမှဖယောင်လဲယုံတဲ့တပိုင်းရှိတယ်မယုံတာတပိုင်းရှိတယ်အဲ့ဒါယေရှုကပြောတယ်နင်းတဲ့ဖယောင်ယုံသလားတဲ့နော်ယေရှုကလဲမေးတယ်နော်ယေရှုကမာတကဒီလဲနောက်ဆုံးတော့နေ့တိုင်းထမြောက်တော်မူ မာတာကလည်းတဲ့နောက်ဆုံးတော့နေတီหူတော့တဲ့ထမျောက်ရကာလာနဲ့တူဒီထမျောက်လိုက်မိကိုတဲ့ကျမအတိပါးဒီကိုရှောက်ပြီတဲ့မာတာကပြောတဲ့နောက်ဆုံးတော့နေမှာပြင်ပြီးမှထမျောက်မယ်နော်နောက်ဆုံးတော့နေမှာပြင်ထမမယ်ဆိုကျမတိတယ်တမေယေရှုကအဲ့ဒီရကိုမလက်ခံဘူးပေယေရှုကပြောတယ်ငါဒီတဲ့ထမျောက်ချင်းအကြောင်းနဲ့အသက်ရှင်ချင်းအကြောင်းဖြစ်တယ်ငါကိုယုံကြည်တော်သူတွေတည်လွန်တော်လဲရှင်လိမ့်မိငါကိုယုံကြည်ရတဲ့အသက်ရှင်တော့သူရှိတည်းများတို့တွေလဲတည်ခြင်းနဲ့အစင်မပြက်ကင်းလွန်းလိမ့်မိဒီတိုင်မှာယေရှုကပြန်ပြောတယ် ငါကိုယုံကြည်တော့တေလွန်တော့လဲရှင်လိုက်ပြီတဲ့ဟာလေလုယာအာမင်ဒီနေရာမှာဖယားတကယ်ကျမတို့နမတ်၃အချက်နေတယ်လူငယ်တွေတင်ပေးချင်တဲ့ယောက်ကကျမတို့လူတော်တော်များများကဖယားကိုမြင်တဲ့အမင်းက limit ရှိတယ် limit ရှိတယ်เนาะဖယားဆိုရင်ဒါလုံးနိုင်တယ်ဒါမလုံးနိုင်ဘူးဒါဆိုရင်လုံးနိုင်ရမယ်ဒါဆိုမလုံးနိုင်ရဘူးเนาะကျမတို့လူငယ်တွေဖယားနဲ့ပတ်သက်ကျမတို့ limit ရှိတတ်တယ်ဒီနေ့ဖယားတကယ်ကျမတို့ကိုဒီနေ့ limit ထားရအရာတဲကြိုလို့မိဖီးယားကိုယုံကြည်စေချင်တာဖြစ်တယ်ဒါကြောင့်ယေရှုကမာရိနဲ့မာတာကြေကွဲနေတာงูနေရာတည့်ရဓာတ် ਨੇ မလာဘူးဖြစ်တယ်ကျမတို့တစ်ခါတကြအရင်ကျမတို့เนาะအာဒီဒီစကားလေးတစ်ခုကိုကျမယန်ကြိုက်တယ်ပြောပြမယ်ဖီးယားထခင်ကလေမလာဘူးလို့စန်းစာမမေးထားပါဘူးဟုတ်လားဖီးယားထခင်နောက်ကျမေးလို့လဲစန်းစာမမေးထားပါဘူး तू อ่ะ tụ အခြေနေတူအလုလုတာဖြစ်ပါ ကျမတ <mile> ိ ah, too, here, wrote, Ele, ု့တတတထဲမှာလေကျမတို့အချိန်နဲ့ဖရာဒိကံအလုလုဆဲနေတယ်ဖရာဒိကံကျမတို့အချိန်နဲ့ဖရာအလုလုမှာမဟုတ်ဒီနေ့ဖရာဒိကံသူ့အချိန်ထဲမှာဖရာဒိကံသူ့အလုလုတာဖြစ်တယ်ပြီးတော့ဒီအဲထဲမှာလေဖရာဒိကံကျမတို့သိစီနေတဲ့အရာတစ်ခုပါပဲဒီနေ့ဖရာဒိကံကိုယ်တိုင်ကဒီနေ့သူ့ကိုယ်တိုင်ဒီနေ့ကျမတို့နဲ့အလုလုချင်းနေဖရာဒိကံဖြစ်ပါတယ်ဒီနေ့မာရီနဲ့မာတာတတတထဲမှာဒီနေ့ဒီအဖြစ်ပြက်ကိုကြုံနေအချိန်မှာဒီနေ့ယေရှုကိုမျောနေကြတာဖြစ်တယ်ဒီလေးရက်မြောက်တဲ့နေ့မှာတော့ယေရှုကမလာဘူးလားတို့ရောတို့ရောဆီမှာလာတာဖြစ်တယ်အဲအချိန်မှာယေရှုကလည်းပြောလိုက်ចမ်းမှာဖွင့်ရတဲ့သူ အရင်ဆ yes, oh, ုံ er. right. Mother, okay. းမေးတာဖြစ်တယ်မာရီနဲ့မာတာအောင်ဟုတ်လားယုံကြည်လားတဲ့ယုံကြည်သေးဆိုရင်ဘုရားတိကဘုရားရဲ့ဘုန်းတော်ကိုမြင်ရမယ်တဲ့အာမင်ဒီနေ့ကျမတို့ဘုရားကိုမြင်တဲ့အမြင်နဲ့ limit ထပ်ထားတယ်ဒီနေ့ကျမတို့ကဒီနေ့ limited ကျော်ပြီးမှဘုရားတိကယုံဖို့ရတယ်ဘုရားတိကလိုလိုရှိတာဖြစ်တယ် hallelujah အာမင်ဒီနေ့ကျမတို့ဘောင်တွေကိုကျော်ပြီးဘုရားတိကကိုကျမတို့ယုံကြည်ဖို့လိုအပ်တာဖြစ်ပါတယ်ဒီနေ့ဘုရားတိကဒါပဲလုံနိုင်မဲဒါမလုံနိုင်မထင်ပါနဲ့ဘုရားတိကဒီနေ့ तू လှုပ်ချတဲ့ရအအောင်ကိုလှုပ်တာဖြစ်တယ် ฮาเลลูยาอาเม้ဒီန ja, ja. ေ့မှပြောပြတယ်ဗောနောမာရိနမတာကလေးရသိပြီဆိုတော့မဖြစ်နိုင်တော့ဘူးဆိုပြီးမှထိနေဒါပေမဲ့အဲ့ဒီအချိန်မှာယေရှုကပြောတယ်ဘာပြောလဲဆိုတော့သင်ချိုင်းကူနာမှာယေရှုတော်တယ်အဲ့ဒီအချိန်မှာယေရှုကပြောတယ်လာစရုရဲ့သင်ချိုင်းကဘယ်တခုလဲလာစရုရဲ့ဂူကဘယ်တခုလဲလို့ပြောတဲ့အချိန်မှာလူတွေကညုံပြတာဗောလေနော်အဲ့ဒီအချိန်မှာယေရှုကပြောတယ်အဲ့ဒီကြောက်ခဲပိတ်ထားတဲ့ကြောက်ခဲကိုရွှေ့လိုက်ပါတဲ့အဲ့ဒီအချိန်မှာမာတာကဈာမပြန်လာပြောတယ်အဲ့စကနော်မာတာကပြန်လာပြောသေးတယ်နော်ဈာမတူပါလားပြောတယ် မဟာတာကလည်းတခိနဲ့ယခုဖြစ်လေးနဲ့နံလိုက်မိတဲ့လေးရရှိပြီးဟုတဲ့ရှောက်လေကြီးတဲ့ဒီနေရာမှာ봐ပြမဟာတာကကိုရောတဲ့အခုမှတင်းချိုင်းပွင့်ပြီးမှ healing လုပ်ပေးမယ်ဆိုရင်တော့တဲ့เนาะ resurrection ထားမြောက်ခြင်းကိုလုတ်ပေးမယ်ဆိုလေးရရှိသွားပြီးတဲ့เนาะမဖြစ်နိုင်တော့ဘူးထင်နေတဲ့เนาะသူပြောချင်တဲ့ဘေးကောင်ကသူပြောချင်တဲ့အရာကအဲ့လိုဖြစ်တယ်ဒါပေမဲ့ယေရှုက봐ပြောလဲဒီနေ့သူ့ကိုထားမြောက်စီမှာဘုရားခင်ဖြစ်တယ်ဒါကြောင့်မယေရှုက봐လို့ဆပြီးမှစုတောင်းပြီးမှပြောလဲယေရှုယေရှုကတော့봐လို့လဲစုတောင်းပြီးမှ Lazarus တခိဆုပြီးမှ ပြိုလိုက်တာဖြစ်တယ်အဲ့ချိန်မှာကျမတို့တွေးရတယ်လာဆူကဘာဖြစ်လဲဖျားရတဲ့အတံကိုကြားပြီးထွက်လာတယ်ဆိုတော့ကျမတို့တွေးရတာဖြစ်တယ်ကျမတို့နော်လာဆူထွက်လာတဲ့အကြောင်းကိုကျမတို့မျက်စိထဲမှာကြည့်အောင်နော်ကျမတို့တရုတ်တိုင်းကားတွေဘာတွေမှကျမတို့ကြည့်ရဆိုတော့တည့်ရမလားဟိုတရဲကားတွေလေနော်လက်ဆတ်ပြီးခုံဆော့ခုံဆော့နဲ့ထွက်လာတာဗောနော်ဒါပေမဲ့လာဆူကတော့ဖြစ်တယ်လက်တော်မဆတ်ဘူးနော်ပတ်တီတစ်ခုလုံးစီးထားတယ်ဆိုတော့ခနာကူကပတ်တီတစ်ခုလုံးစီးထားဆိုတော့ပတ်တီစီးလဲနဲ့သူကခုံဆော့ခုံဆော့နဲ့ထွက်လာတာဖြစ်တယ်ဒီနေရာမှာမြင်ကြည့်ပါ ဒီနေ့ဖျားရတဲ့ခင်ကလေဘလောက်တီတကူရှိတဲ့ဖျားရတဲ့ခင်လဲယနေ့တည်နေတဲ့လာဆူ၄ရက်ရှိပြီတည်နေတဲ့လာဆူဖျားတာထွက်လာစီတာဖြစ်တယ်ဒီနေ့ဂျန်နဲ့ဂျန်နဲ့အမေရိကန်တွေကတော်တော်များများအမေရိကန်တွေကယနေ့ပြောမယ့်ဆိုရင်38နှစ်ပဲလုံးနေမကောင်းလို့ပြန်ကျမ်းလာတယ်ဟုတ်လားအာနော်7နှစ်ပဲလုံးတွေးတွနာဆွဲလူရပြန်ကျမ်းလာတယ်ဟုတ်လားလက်ချီမရှိရလွတ်လက်ချီရှိလာတယ်ဟုတ်လားနားမကြားလို့နားကြားတယ်ဒီယာရိကနမိတ်လက္ခဏာဖြစ်ခဲ့တာမှန်ပါတယ်ဒါမို့ မารီနဲ့မာတာလာစုတို့မိသားစုမှာဖြစ်တဲ့နမိတ်လက္ခဏာချက်နေနမိတ်လက္ခဏာအားလုံးတစ်ပိုကြီးတယ်ဆိုတော့ကျွန်တော်တို့မြင်တွေ့ရတယ်ဟုတ်တယ်နော်အင်းတေးတာ၄ရက်ရှိပြီလေအခုချင်းတေးလို့အခုစုတောင်းပြီလေဆိုတော့ပြင်ပြီးမှကျမ်းမာတယ်ဆိုတော့โอเคတယ် फाइन တပည့်အခုကလေးရက်ရှိသွားပြီလေးရက်ဆိုတော့တော်တော်လေးကိုကြာသွားပြီအဲ့ဒီအချိန်မှာဖြစ်လေယေရှုကပြန်ပြီးပါလာဆိုထမယောက်စီတာဖြစ်တယ်လာယေရှုကဒီညမှာမာရိနဲ့မာတော်ကိုသင်ပေးခြင်းနဲ့ယာရှိတယ်အဲ့ဒီအခါကပါလေငါ့ကိုဆက်ပြီးမှယုံကြည်ပါသလားအာမင်ဒီနေ့သင်တို့လူကြီးတွေလည်းဖခင်ကြီးကိုသင်တို့ယုံကြည်ခြင်းကဒီနေ့သင်တို့ကဘောင်လေးကိုကျော်လွန်ပြီးယုံကြည်ဖို့လိုအပ်တာဖြစ်တယ်ဟာလေလုယာအာမင်ဒီနေ့သင်တို့ fake ယုံကြည်ခြင်းကတသေးလေးပဲယုံကြည်ရမှာမဟုတ်အာမင်ဒီနေ့သင်တို့ကမဖြစ်နိုင်တဲ့အရာပေါ်မှာလည်းသင်တို့ယုံကြည်ဖို့ရနေဖခင်ကြီးအလိုရော ဖြစ်တာပြည့်တယ်လူငယ်တွေတင့်ကတင့်ကိုတင့် limit လောက်ထားတဲ့အရာရှိလိမ့်မယ်။ဟာငါကတော့ဒီလောက်ပဲလောက်နိုင်မှာပေါ့။ငါတချင်မဲစုနိုင်မှာပေါ့ဟလား။ဟာငါကတော့ကြည်သာပဲတီးတယ်ဆိုငါကြည်သာပဲမိတ်ဆွေတင့်ကိုတင့် limit လောက်ထားတာမတေးပါနဲ့။ဖယားတိကဘောင်တွေကိုကျော်ပြီးလောက်တဲ့ဖယားတိခင်ဖြစ်တယ်။ hallelujah ဖယားတိကတင့်ကိုဘာမဆိုသုံးပြနိုင်တဲ့ဖယားတိခင်ဖြစ်တယ်။ hallelujah အာမင်တေးရဲ့လာစုတော်ပြန်ရှင်းစီနိုင်တယ်။တင့်ပွားကိုလည်းဖယားတိကကြီးကြီးမားအထုံးပြနိုင်တယ်ဖြစ်တယ်။ Amen. ဒီတင်တော် theme ဟာငါရောနော်စကားတိတ်မပြောတတ်ဘူးငါရောတိတ်မလုပ်နိုင်ဘူးကိုကိုအဲ့လိုမမြင်ပါနဲ့။ဖခင်အမြင်နဲ့တင့်ကိုမြင်စေချင်တာဖြစ်တယ်။တင့်ကိုတင့်ဖခင်အမြင်နဲ့မြင်ပါ။တင့်ကိုလည်းဖခင်ကိုကြီးမြတ်တဲ့အရာကိုမြင်ပါ။ဘောင်တွေကိုကြော်ပြီးမြင်ဖို့ဘုရားလိုတော့ရှိတာဖြစ်တယ်။ Amen. လူငယ်တွေဒီနေ့ဖခင်တို့ကိုကျမတို့ယုံကြည်တဲ့ပုံမှာဒီနေ့ဖြစ်နိုင်ချင်ပဲရှိတဲ့အရာတွေပဲမယုံပါနဲ့။မဖြစ်နိုင်တဲ့အရာပုံမှာလည်းဖခင်တွေကယုံကြည်စေချင်တာဖြစ်တယ်။အဲ့ဒီယုံကြည်တဲ့အတိုင်းမှာဖခင်တွေကအမှုပြုခဲ့တာဖြစ်တယ်။ Amen. ဒါကြောင့်မို့လူငယ်တွေကိုအားပေးပြစေ။ဒီနေ့တော့ဒီရဲ့အကြောင်းလေးကိုကျွန်တော်တို့နော်တင်ယူရင်ねကျွန်တော်တတတာထဲမှာလေဒီနေ့ဖခင်နဲ့ပတ်သက်ပြီးကျွန်တော်တို့ဘလောက်ယုံနေလဲ။ကျွန်တော်တို့ယုံတဲ့အရာတွေကိုကျွန်တော်တို့တိုးချဲ့ပြွေးရတဲ့ဒီနေ့အားလုံးကိုစိတ်ခေါ်ချင်တာဖြစ်တယ်။ကျွန်တော်ဖခင်ကယုံတဲ့အရာတွေကိုကျွန်တော်တို့တိုးချဲ့ပြွေးရတဲ့လိုအပ်တာဖြစ်တယ်။ချဲ့ထွင်ဖို့လိုအပ်တာဖြစ်တယ်။ကျွန်တော်ဖခင်ကိုယုံတဲ့အရာတွေ grow ဖြစ်လာဖို့လိုအပ်တယ် Hallelujah Amen အင်းဒီကျမတို့ဖျားကင်းကိုဒီနေယုံကြည်တဲ့အရာကကျမတို့ grow မဖြစ်ဘူးဆိုရင်ဒီနေကျမတို့တတားတဲ့အမှားလေးကိုလုံနိုင်တဲ့အရာတွေကလည်း grow ဖြစ်မှာမဟုတ်ဘူးဖြစ်တယ်။အင်းဒီကျမတို့ကဖျားကိုယုံကြည်တဲ့အရာကျမတို့ grow ဖြစ်တယ်ဆိုရင်ကျမတို့လုံနိုင်တဲ့အရာလေးလည်း grow ဖြစ်လာမှာဖြစ်တယ်။ Hallelujah Amen ဒီ လူငယ်တွေနော်ဒီကိတဲ့ကျမတို့ဖ ياء ယုံတဲ့အရာတွေတသေးလေးမဟုတ်တပါဝါလုံးအရာကိုယုံရအောင်အာမင်ငါဒီထက်ပိုပြီးလုံနိုင်တယ် hallelujah အာမင်ငါဒီထက်ပိုပြီးကငါတက်ဆွနိုင်တယ်ဖ ياء တကယ်ငါ့ကိုဉာဏ်ပညာပေးထားတယ် hallelujah အာမင် I can do it you know ကုကုကူဘာဖြစ်လဲဒီဖ ياء တက်နိုင်ကြအောင်ဖ ياء တကယ်လှုပ်ပေးနိုင်ကြအောင်ဖ ياء တက်ဆွနိုင်ကြအောင်ကျမတို့ယုံဖွဲ့တဲ့ဖ ياء အလိုရောရှိတာဖြစ်တယ်အာမင်ဒါကြောင့်ဖ ياء တကယ်ဒီမိသားစုဘာဖြစ်လို့ဖ ياء တကယ်ဒီအဖြစ်ပြက်တွေကိုတွေ့ကြုံစရာလဲဒီအရာတွေကိုတို့မိသားစုမှာဘယ်လိုဖြစ်ရလဲဖ ياء တကယ်သူချစ်တဲ့မိသားစုဝင်ကိုတင်ပေးခြင်း ဖြစ်ပါတယ် hallelujah amen ဒါကြောင့်မို့ကျမဉာဏ်စည်းလူငယ်တွေကိုကျမ ဒီနောက်ပတ်တော့ ਨੇ ပြောပြချင်တာဖြစ်တယ်။ဖရာရကင်ကသူချစ်တဲ့မိသားစုတွေ၊သူချစ်တဲ့ညီကိုမောင်တွေကိုဖရာရကင်က train ပေးတာဖြစ်ပါလေ။เนาะအာမေ။ဒီနေ့ကျမတို့ကိုယ်တိုင်အောင်မှကိုတိတဲ့လူ၊ကိုချစ်တဲ့လူ၊ပြီးတော့ကိုကိုယ်ရယ်လဲစိတ်ရှိတဲ့လူပဲကျမတို့ကတွန့်တင်ဆုံးမှလာလေ။ပို့ပြီးဦးစားပေးတာအချိန်ပေးတာ train ပေးတယ်လို့ပဲ။ယေရှုကလည်းဒီနေ့သူချစ်တဲ့မိသားစုဝင်တွေကိုဖရာရကင်ကဒီနေ့တွန့်တင်ပေးတာဖြစ်တယ်။ဖရာနဲ့ပတ်သက်ပြီးမှဖရာရကင်ကဒီနေ့အဓိကเนาะအတေးစိတ်ဖရာရကင်ကတွန့်တင်ပေးတယ်ဆိုတာကျမတို့တွေ့ရတာဖြစ်ပါလေ။ Hallelujah Amen ယနေ့ဒီမှာเนาะဒီအချက်၃ချက်ကိုဒီမှာတစ်ခါပြန်ပြောပြချင်တယ်။နံပါတ်၁ကပါလို့ရမယ်။ယနေ့ကျွန်မတို့ကယနေ့လူငယ်တွေမလောပါနဲ့။ကို့အချိန်ကိုယနေ့ဖះလာလှုပ်ဖို့စိတ်ကူးမယင်ပါနဲ့။ဖះအချိန်မှာねကျွန်မတို့ကိုယနေ့သွားဖွဲ့ရတဲ့ဖះလို့တော့ရှိတာဖြစ်တယ်။ယနေ့ကျွန်မတို့ကကျွန်မတို့အချိန်ကျွန်မတို့ဖြစ်ချင်တဲ့အချိန်မှာဖះအောင်လာပြီးဖြစ်ခိုင်းတာမဟုတ်ဘူး။ကျွန်မတို့ကဖះရဲ့ timing အแทမှာကျွန်မတို့ကအသက်ရှင်တတ်ဖို့ရန်အတွက်လိုအပ်တာဖြစ်တယ်။ဖះကြရင်တင့်ကိုဒီကာလမှာအတုံးပြမယ်ဆိုရင်ဒီကာလမှာတင့်အတွက်အချိန်ဖြစ်တယ်။ အာမင်ဒီနေ့ပိယရီကငါတပတ်ခါမတဲ့အတွက်လုပ်မယ်ဆိုတပတ်ခါတဲ့တင်ဆောက်တတ်ဖို့လိုအပ်တာဖြစ်တယ်။လာစရုကလည်းတည်သွားလေးရက်ရှိပြီ။လေးရမြောက်တဲ့အချိန်မှာမှယေရှုကလာပြီးမှပြန်လဲပြီးမှနမိတ်လက္ခဏာလုပ်တာဖြစ်တယ်။ယေရှုကဘာဖြစ်လဲ။ဒီနေ့သူ့အခြေနဲ့သူလှုပ်လှတာဖြစ်တယ်။ဖိယရခင်းကတင်းတဲ့ပတ်သက်ပြီးမှသူ့အခြေနဲ့သူအလုပ်လုပ်သွားမှာဖြစ်တယ်။ဒါနဲ့ဖိယအချင်းကိုနံပါတ်3ဆောက်တတ်ဖို့လိုအပ်တာဖြစ်တယ်။အာမင်နံပါတ်1ကကျမတို့ဘာလုပ်ရမလဲ။ဒီနေ့မာရီနဲ့မာတာလိုပဲဖြစ်တယ်။တို့ကြည်ခွဲရတယ်။ဒီနေ့ခံစားရတယ်။ नाच င်မှုတွေတို့ဘဝမှာကြုံတွေ့ရတယ်။လူငယ်တွေတင်းတဲ့ကျမတို့တရာထဲမှာအခုလူ ဒီလေကြုံတွေ့ရတဲ့나진ချင်းတွေဟာယင်းအလကားမဟုတ်ပါဘူး။ဘုရားခင်သွန်သင်ပေးတဲ့အရာတွေရှိပါတယ်။ယင်းနှစ်ကျမတို့ပြောင်းလဲဖို့လား။ကျမတို့ဘုရားကိုပူပြီးကိုးစားဖို့လား။နောင်တရဖို့လား။ယင်းနှစ်ကျမတို့ဘုရားခင်သင်းယူဖို့ရန်တွေ့လဲဖြစ်နိုင်တာဖြစ်တယ်။အာမင်။ယင်းနှစ်ကျမတို့ဘုရားခင်ကယင်း

ပေးနေတာ။ယာဒီတိုင်းမှာအချိန်တိုင်းမှာတင့်ကို grow ဖြစ်လာဖွယ်နဲ့တစုံတစ်ခုတင့်ကိုတွန်တင်ပေးနေတာဖြစ်တယ်။အဲ့ဒီထဲမှာကျမတို့ကတဘောပေါက်ပြီးမှကျမတို့ကရှင်တန်ဖုတ်ရံအတွက်လိုအပ်တာဖြစ်တယ်။နောက်ဆုံးတစ်ခုကဘာလဲ။ဒီနေ့ဖျားရတဲ့ကံကိုယုံကြည်တဲ့အပေါ်မှာဘောင်းလေးကိုကျော်လို့မီးယုံကြည်ဖို့ရတဲ့အတွက်ဖြစ်တယ်။ဒီနေ့ယုံကြည်ချင်းဆိုရတဲ့အရာကဒီနေ့ 逼多了呀，撇逼了呀，被用破么？用之清爽不嘞？么面对了呀，么撇对了呀，么拜山塌对了，要嘞这么用之妙能破人来撇的。哈利路亚！阿妹，这龙爷的阿贝表示：，对么撇来的呀的，对么压的呀的，对对，无啊么拜山塌的呀的，用之妙呢嘛？撇起老背么？撇起啊！因为对我拜山时么？哈利路亚！阿妹，撇起啊！对无啊嘛？对呀，马土的无啊，撇起啊！撇谁么？咯？用之耶稣撇起啊！对呀，没达数，对呀，特打嘛撇谁嘛撇的？阿妹，马瑞呢马达嘞？因为撇起无嘛。 ယုံကြည်တယ်အာမင်တိတ်သွားပြီလေးရကြပြီဒါမဲ့တို့ရဲ့တရားဒီမှာဆက်လက်ပြီးယုံကြည်နေတဲ့အတွက်ကြောင့်မို့တို့ဘွားထဲမှာဘုရားတိက္ခံအလုတ်လုပ်ပေးတာဖြစ်ပါတယ်အာမင်ဒီနေ့တကယ်ကျွန်တော်တို့တတ်တာအထဲမှာလေဒီနေ့မပါလို့ရမလားဘုရားတိက္ခံကျွန်တော်တို့တုန်တင်ပေးနေတာဖြစ်တယ်ဘုရားချစ်တဲ့လူတွေကိုဘုရားတိက္ခံဒီအဋ္ဌိကြောင့်တုံးခုနဲ့အငြင်းတုံးတွေ့စေတာဖြစ်တယ်ဒါဆိုကျွန်တော်တို့တော့ဆုံးအခြေအတိဘုရားတိက္ခံပါလို့ရမလားဆက်လက်ပြီးယုံကြည်နေဖို့ဘုရားလိုရရှိတာဖြစ်တယ်အာမင်ဒီနေ့ အားလုံးကိုကျွန်မအားပေးချင်တယ်ဒါကျွန်မပေါ်တော့ဒီဆရာတယောက်ပြောတဲ့အရာတွေထက်ကျွန်မရမ်းကောင်းကြည့်ရတဲ့အရာလေးနဲ့ကျွန်မအဆုံးသက်ပြီးပြောချင်တယ်ပေါ့နော်လူတော်တော်များလူငယ်တွေတော်တော်များများကလည်း top ဆိုတဲ့ထိပ်ဆုံးကိုရောက်ချင်ကြတယ်တဲ့ဟုတ်လားဒီနေ့အောင်ရောက်ချင်လဲနော်လက်ထောင်မှရောက်ချင်တယ်ဆိုတော့အားမဲဒီ comment မှာညီမ top ဖြစ်ချင်တယ်ဟုတ်လားလူငယ်တော်တော်များများက top ဖြစ်ချင်တယ်နော်အဲ့ဒီထဲမှာညီနေကျွန်မပြောနံပါတ်၁ညီနေတင် top ဖြစ်ချင်တယ်နံပါတ်၁ trust ဖျားကိုကူစားဖို့လိုအပ်တာဖြစ်တယ် Hallelujah ame ini Marina ma ta lo be phaya ko koza phol lo phaya thakin ne amye de atwin ja ja yin ni phol trust phaya thakin ko yin ni tin koza phol amye la lo ara achain dai ma phaya koza namat ne T O P tops are T no trust ပြမယ် O ဘာလို့ရမလဲ obedience နားထောင်ရမယ်နာခံရမယ်ဖရားအ chain ကိုတဘောပေါက်ဖို့ရံအတွက်လိုအပ်တာဖြစ်တယ်အာမင်ဒီနေ့ဖရားကြီးကလှုပ်ပေးမယ်ဖရားတတ်စွမ်းနိုင်တယ်ဆို obedience အ chain နဲ့မှဖရားနဲ့ပတ်သက်ပြီး obedience နားထောင်ဖို့ရံအတွက်လိုအပ်တာဖြစ်ပါတယ်နောက်ဆုံးတစ်ခုပါ T O P P ဆိုရပါလေ pray and patient ဖြစ်တယ်ဒီနေ့နောက်ဆုံးတစ်ခုပါဆုတောင်းရတဲ့စောင့်ဖို့ရံအတွက်လိုအပ်တာဖြစ်ပါတယ်အာမင်ဒီနေ့ဒီနောက်ဆုံးက phiga ကျမတို့ပါဆုတောင်းဖို့လိုအပ်တယ်လူငယ်တွေအောင်းမြင်ခြင်းနဲ့ဖရားကြီးအသုံးပြုတာဖြစ်ခြင်းနဲ့ဆိုဘာလို့ရမလဲ စုတော်ချင်းတဲ့ patient ညီနေစိတ်ရှိဖို့လိုအပ်တာဖြစ်ပါတယ်အာမင်ညီနေလူငယ်တွေတင်ထိတ်ဆုံးရောက်ချင်းဆို TOP top ဆိုတဲ့ညီနေဘုရားကို trust ပြရမယ် obedience ပြရမယ်

ဘုရားခင်ရဲ့အချိန်နဲ့ကျွန်တော်တို့အလုံးလုံးတတ်ဖို့ဘုရားအချိန်ကိုစောင့်ရမယ်။ယင်းနေ့ကျွန်တော်တို့တရဘုရားတွင်ပြင်ပေးတဲ့အရာပေါ်မှာညီငွေပြီးဘုရားကိုစိတ်ကုံတဲ့လိုမဖြစ်ရအောင်လက်လျှော့လို့မဖြစ်ရပါဘူး။အဆုံးထိဘုရားရဲ့ကံကိုယုံကြည်နေဖို့လိုအပ်တယ်။မဖြစ်နိုင်တဲ့အရာပေါ်မှာလဲယုံကြည်မယ်ဆိုရင်ယင်းနေ့သင်ဟာထိတ်ဆုံးကိုရောက်လာမှာဖြစ်ပါတယ်။အာမင်။ဒါကြောင့်ကျွန်တော်တို့အတူကခဏလောက်ကျွန်တော်တို့ဆက်ကဆုတောင်းရအောင်။အာမင်။